ကမလုံးလို့ဘောတော့ပုံလို့ပရီမီယာရဲ့3-in-1တပ်ဆိုထွက်တော့လိမ်မလဲငါမျိုးလုံးပရီမီယာရဲ့3-in-1ယူပေါ့ပေါ့ပြီးတော့ထဲထဲထဲပြီးတော့မွေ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 ပြီးတော့တော့ကော်ဖီဆိုပရီမီယာဒါကျွန်တော်ရဲ့ပရီမီယာ3-in-1ကော်ဖီပေါ့ဗျာကိုယုံကြည်တဲ့ကိုယ့်ရဲ့ကော်ဖီပရီမီယာရဲ့ quality Nada, cacho. Ajá. Tú te jane, ¿no? Voy a ver, ya sea, ponle el biglao. Ajá.